အဲ့တော့အခုဆက်ပြီးတော့ဘာပြောရချင်လဲဆိုတော့ဇာတ်ဒစိတုံးလို့ဘာလို့ဖန်တီးတဲ့အခါမျိုးမှာဖြစ်ဖြစ်ဒီဇိုင်းလုပ်တဲ့အခါမှာဖြစ်ဖြစ်သူကဆလုံးလေးကိုဝိုက်ပြီးတော့ရေးသွားတာလေးတွေဘယ်လိုရေးသွားလဲပေါ့နော်โอเคအဲ့ဒါဆိုလို့ရှိရင်ကိုကဝိုက်ပြီးရင်လည်းပထမအဝိုင်းကိုယူလိုက်တယ်အဝိုင်းတစ်ခုယူပြီးတော့ဒီလိုမျိုးလေးဝိုင်းလိုက်တယ်ပေါ့နော်โอเคယူဝိုင်းလိုက်တယ်ဝိုင်းသွားလို့ရှိရင်ကိုကဒီပုံမှာအဝိုက်လိုက်တဲ့အဝိုက်အတိုင်းလေးစာရေးမယ်ဆိုရင်ကိုကဒီ type 2မှာရှိတယ်သူရဲ့ဒီ type on ပတ်2ဆိုတာပတ်လမ်းကြောင်းပုံမှာရှိပတ်လမ်းကြောင်းပုံမှာရေးမယ်ပေါ့နော်ဒါလေးကိုယူလိုက်တယ်။ယူပြီးသွားလို့ရှိရင်ကလစ်ဆက်ချလိုက်တယ်နော်။အဲပြီးသွားကိုရေးချင်တဲ့စာပေါ့။အင်း Happy birthday ဆိုလား Happy birthday ပေါ့နော်။ဒါလေးကိုရေးပြီးသွားလို့ရှိရင်သူ့ရဲ့ size ကျန်ဖို့တင်ပြလို့ရတယ်။ဒါဆိုရင်ကိုကဘလို့စာတဲ့မရေးသူဒီသူ့လမ်းကြောင်းအတိုင်းပဲသူ့ပါသူဝိုက်ပြီးသွားသွားမှာနော်။ Okay ။အကြောင်းလေးပါလေကြောင်းရင်လည်းရတယ်။တော့ပါအောင်နော်โอเคဘာမှခက်ခဲရတော့မရှိပါဘူးအဲ့တော့ဒါကဟိုပတ်လမ်းကြောင်းပေါ့ပတ်ပြီးတော့စာတွေပါတွေရေးသွားတာရေးသွားတဲ့အနေထားတွေမှာအသုံးပြုတာနော်ရနော်ဒါကတော့ဟိုတည်တည်တည်ထိုက်လို့ဒီစာနဲ့ပတ်သက်ပြီးတော့တည်တည်တည်ထိုက်လို့ဒီဟာလေးကိုပြောရဲဟိုဒစိတိုးနေပါတွေကိုကလောက်တော့မယ်ဥမာအပေါ်ကနေပြီးတော့ဘာညာဘာတခုပေါ့နော်ဝိုက်မယ်ဟိုဝိုက်ပြီးတော့စာကိုဝိုက်ပြီးတော့ရေးခြင်းနဲ့အထက်မှာပုံလေးတော့ဝင်ရှိမယ်ဒါကိုစာလေးဝယ်ပြီးရေးခြင်းလဲဆိုရင်ဒီလိုလေးနဲ့သွားပြီးရေးပြီးတယ်နော်ဒါကဲကဲလေးမှာတော့မပါဘူးအဲ့တော့လူစိတ်သာကပြတ်တခုပြောပြချင်တာကဒီမှာပါနေတဲ့ဟာတွေကလေဒီမှာသူ့ရဲ့ဟို artistic လို့ဒီမှာပါနေတဲ့ဟာတွေကသူက Photoshop မှာလည်းပါတယ်Photoshop မှာလည်းပါတယ်เนาะအဲ့တော့များသောအားဖြင့်အတက်နိုင်ဆုံးကအကောင်းဆုံးကဖြစ်လို့ရတယ်ကိုယ့်ဟာကို Photoshop ထဲမှာသွားပြီးသုံးနေရတယ်เนาะ Photoshop ထဲမှာလည်းအဲ့ Filter Gallery ဒီမှာတော့ Effect Gallery ပေါ့เนาะဟိုက Filter Gallery ဒါလေးတွေကပြန်ပြီးတော့သင်သွားမှာပါအဓိကအခုလူစိတ်ဓာတ်ဆိုလို့ရှိရင်လူစိတ်ဓာတ်စာပြီးသုံးရဆိုတာလူစိတ်ဓာတ်ရဲ့သဘောတရားကခက်လားဆိုတော့မခက်ပါဘူးအဓိကနောက်တစ်ခုပြောပြချင်တာက Layer ဖွဲ့စည်းပုံကိုကကနနားလည်လူစိတ်ဓာတ်ကအရန်လွယ်တယ်အခု Layer ထုံးစံတဲ့ F7 ပဲပေါ့ရှုပ်ကကြီးက F7 Layer နော် Windows ထဲမှာရှိတဲ့ Layer ပေါ့ဝင်လို့တဲ့မှာလေယာဆိုတဲ့ဟာရှိခွင့်ရပြရတော့โอเคသူကလည်း Photoshop ပဲဒါပေမဲ့သူကအခု click ကိုပေါ့နော်ဒီလိုတစ်ချက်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 ချလိုက်ဒီလိုလေးလိုက်ပြီးကိုကဆွဲရတယ်ပေါ့နော်ကြည်ပုံပေါ်အဲလိုက်ဆွဲရတယ်အဲ့ဒါဆိုလို့ရှိရင်သူဒီလုံးဝကြည့်လိုက်တစ်ခုချင်းစီကလေယာတစ်ခုချင်းစီကွဲထုတ်လို့လို့အများကြီးပဲအဲ့တော့သူ့ကိုဒီတိုင်းကြည့်လို့ရှိရင်တစ်ခုချင်းစီလိုက်ပြီးကိုလေယာဘယ်မှာလဲရှာလို့ရှိရင်ယူပါယူသွားလိမ့်မယ်နော်လုံးဝမလိုဘူးအဲ့တော့စားလို့ပြီဆိုတော့လည်းကိုကအခုပကြီပုံလေးတစ်ပုံထပ်ပြီးဆွဲခြင်းလေဒီပုံလေးကိုကပကြီဘောကထပ်ပြီးဆွဲခြင်းလေဆိုခင်သူ့ကိုအရင်ကဘာလို့ရမလဲဆိုသူ့ကိုအရင်ဆုံးလော့အရင်ခဏချလာတယ်အတူလေရောဒါကိုရွှေ့လို့မရတော့ဘူးနော်ပြီးတော့မှလေယာအသစ်တစ်ခုထည့်ယူနော်လေယာအသစ်တစ်ခုထည့်ယူအဲ့ပုံမှာကိုက brush 2နဲ့ဘရဒူးရဲ့သဘောကလည်းလေသူကဘယ်လိုမျိုးသွားလဲဆိုတော့ဒီမှာကိုကအခု 0.5 ကိုရွေးလိုက်တယ်ရွေးပြီးဘရက်ဆွဲတယ်ဒါပေမဲ့သူဒီ1ဖြစ်သွားတယ်တို့လားအဲ့တော့ဘရဒူးရဲ့သဘောတရားကဘယ်လိုလဲဆိုတော့ဘရဒူးကသုံးမှုအတွက်ဆိုလို့ရှိရင်ပထမဆုံးကိုကဘရက်2ကိုယူပြီးကလစ်ချက်ကိုဆွဲချလိုက်ပြီးတော့မှသာအဲ့လိုဆွဲပြီးမှသာသူက size တန်ဖို့သွားပြီးပြောင်းလို့ရတယ်တွေ့လားနော်အဲ့လိုမျိုးသဘောမျိုးအဲ့လိုမျိုးကြောင့်မလို့သူ့အတွက်ကဘရက်2ကိုကစပြီးစမ်းမယ်ဆိုစမ်းဖို့အတွက်က layer တစ်ခုခဏယူရတယ်တွေ့လားနော်ဒီမှာဒါလေယာတစ်ခုထည့်ယူပြီးတော့ခုနကဘရက်ဒူးဆန်းလာတဲ့လေယာကိုတတိလုံးလိုက်ပြီးတော့မှသာကိုကအခုအနက်ရောင်ဆိုလဲအနက်ရောင်နဲ့ကိုကဆွဲမယ်အဲ့တော့သူ့ရဲ့ဒီ fidelity ဆိုတဲ့ဟာလေးကိုတင်ထားမယ် smoothness ကိုလည်းတင်ရမယ် width ကိုနည်းနည်းလေးချရမယ်နော် drawing ဆွဲတော့မယ်ဆိုပြီးတော့မှခုနယူရတဲ့လေယာအစ်ပုံမှာကိုကဆက်ပြီးတော့ဆွဲလို့ရတယ်တင်ချနေပဲလုပ်ပြီနော်တင်ချအဲ့ဒါလေးအတင်ချနေပဲဘယ်နေရာမှာဘယ်လိုသုံးရမယ်ဆိုတာတော့သူ့မှာပုံစံမရှိဘူးပြီးသွားရင်ဒါဆိုရင်ခုနလိုလိုက်ပြီးဆက်နေလို့ရှိရင်သူ့လွတ်တဲ့နေရာမှာကလစ်ချလိုက် move to ယူပြီနော်ဒါအလူဆွေရတဲ့ဘောပြီးမှ brush 2နဲ့တက်ပြီးတော့ဆွဲမယ် okay
ကယ်ပြီးသွားလို့ရှိရင်မသူ့ကို dress selection 2လို့ပါတော့နဲ့ကိုလိုချင်လို့ပြည်ပြန်လို့ရတယ်ပြန် press 2လေးပြန်ယူပြီးတော့ဆွဲလို့ရတယ်ဒီအရကျတော့သူ့ကိုထူသွင်းလို့ရှင်ထူပေးရမယ်เนาะဒါလည်းပြီးမှထက်လို့မယ်ဆိုလို့ရတယ်ဒီလိုသဘောမျိုးပေါ့ကိုကဆွဲသွားတယ်မှန်မှန် drawing တခုကလည်းဒီဒါတွေဆိုလို့ရှင်စိတ်ရည်လက်ရှည်ဆွဲလို့ရှင်တော့ဟို easy ရတာပဲเนาะဘာမှခက်ခက်ကြေးတယ်မှာပါဒီဘီနာကိုဒီထွက်သွားလို့ရှိရင်လေသူ dress လေးနဲ့တူလေးနဲ့ပြန်သွင်းပေးလိုက်ပါတော့။ဘာလို့တော့ရအဲ့လိုမျိုးပဲပြီးတော့သူ့ရဲ့ style ကအခုဒါတွေပြီးသွားပြီဆိုတာနဲ့သူ့ကို fade ဖြည့်တော့မယ် color ဖြည့်တော့မယ်ဆိုလို့ရှိရင်တော့ဘယ်လိုဖြစ်ထားရလဲဆိုတော့အခုဒါဆိုရင်ဒီမှာလာရင်တော့ဒီအပေါ်ပိုင်းလေးကိုဒါလေးဆွဲလိုက်အောင်ဒါတော့မှ line ကြောင်းကနည်းနည်းသေးနေလို့မှန်မှန်ဆိုရင်သေးသေးလေးနဲ့မဟုတ်ဘူးဇာတ်သားတစ်မိနစ်ကဟိုသူ့ line အနေထားလေးပြကြင်လို့ဆိုတာတေးသေးလေးတုံးမိတာအမှန်မှဆိုတော့ brush size ကိုနည်းနည်းလေးကြီးထားပြီပေါ့နော်ဒီလောက်မသေးနဲ့အခု brush size 0.5 ဆိုရင်ကိုက1လောက်နဲ့တုံးမိပေါ့ဘယ်ရဒီလိုပဲခဏထားအောင်နော်โอเคသူ့အကြောင်းဖြစ်မယ်ဆိုရင်ဘယ်လိုလဲသူ့အောက်မှာလေယာတစ်ခုထည့်ယူရတယ်ဒီလားလေယာတစ်ခုထည့်ယူပြီးတော့မှကိုက brush 2ကိုအဲ့မှာ brush set ကိုနည်းနည်းကြီးထားပြီးတော့မှအခု sorry လွတ်တဲ့နေရာမှာကလေးထောက်လာအောင်နော်ပြီးမှ brush 2ကိုကိုကအဲဒီလိုအသားရောင်တစ်ခုပေါ့ brush set လေးကိုကြီးကြီးလေးယူပြီးတော့သူ့အောက်မှာပြန်လိုက်ပြီအဲ sorry သူ့အောက်ကလေယာမှာနော်ခုနယူရတဲ့လေယာမှာဖြစ်ဒါရီကထူပါလို့ရှင်လေဒီကောင်လေးတွေနည်းနည်းထူပေးလိုက်ဒါပို့ပြီးတော့နည်းနည်းဟိုကပြည့်အောင်ပြနာလေးလေယာယူတယ်အဲ့လေယာပေါ်မှာ brush နဲ့အဲ့တော့ဘူးဒါလေဒီလို brush နဲ့ယူလိုက်ပြီးချင်တယ်နော်ဒီကောင်ကကျတော့သူ့ဟိုဟာပဲဖြစ်လို့လားမသိဘူးသူ့ software ဆောင်ပဲလားတော့မသိဘူးမှန်မှန်ဆိုလို့ရှိရင်သူက brush ပို့လို့ရှိရင်အခုဒါဆိုရင် line ကြောင်ပဲတသေးလေးပဲမြင်ရတယ်ခလားပြီးမှသူအခုလိုကြီးသွားတာဟိုဟာလေဆိုရင်တော့ CS လို့ CC လို့မှာဆရာတော်ကသူ brush size အကြီးဆိုရင်အကြီးတစ်ခါလဲတန်းပြီးမြင်ရတာနော်ဒါဆိုတော့သူဘေးနာအသားလေးတွေကတိကျသွားဖြစ်လို့ရမှာခဏလေးနော်အဲ့တော့ကိုကကို software က CS3 ဆိုရင်တော့နည်းနည်းတတိထားမှာပေါ့နော်ဟိုဘာဒီလိုပုတ်လိုက်လို့ရှင်ဒါဆိုလမ်းကြောင်းသေးသေးလေးရင်မြင်ရတို့လားသေးသေးလေးပြီးမှသူအခုလိုကြီးသွားတာအဲ့ဒီတော့ဒါဆိုရင်ကိုကအသားဆိုလို့ရှင် skin ဆိုလဲ skin နော် rename ပြီးတာတော့ရတယ်ဒါပဲကလေးနေပြီတော့နော် okay ပြီးသူ့ပုံမှာ layer တစ်ခုထည့်ယူမယ်အဲ့ဒါမှာနှခမ်းဆိုလို့ရှင်လဲနှခမ်းအနီအောင်လေး sorryလွတ်တဲ့နေရာမှာ move to you လွတ်တဲ့နေရာမှာ click နေရော။နောက်ပြီးတော့မှသူ့ layer ကိုဒီကောင်ကိုနှခမ်းဆိုလို့ရှိရင် LID lip ဆိုတဲ့ lip เนาะပြီးမှ brush 2အနီအောင်နဲ့ brush size ကိုနည်းနည်းချုပ်ပြီးတော့ဆွဲမယ်။နှခမ်းပေါ်တင်ပြီးမယ်เนาะ
ဒါကဆက်သေးချာတော့မလုပ်ပြတော့အကျဉ်းအဖြစ်ပဲပြမှာနော်ချိန်ကြာပါမှာဆိုလို့ဒီဘောမျိုးတွေဖြည့်လိုက်တယ်ပေါ့နော်နောက်တနည်းကဟာရောဘူးအဲ့နည်းဘယ်လိုရာသေးလဲဆိုတော့လေအဲ့လိုဘရက်စတူးနဲ့လောက်ရတော့ကိုယ်စိတ်မရှိလို့ရှင်လေလေယာတစ်တခုယူတယ်ပန်တူးနဲ့လုပ်လို့ရတယ်နော်ပန်တူးနဲ့လေယာရေရောသွားရင်ကွန်ထရိုးဟိုဆက်နေပဲပြင်ပြန်ထွက်ပေးသေးလားကိုယ်အသေးယူရတယ်အသေးယူရတဲ့လေယာပေါ်မှာပဲသုံးပေးရမှာကိုဖြည့်မဲ့လမ်းကြောင်းအတိုင်းပေါ့ကိုဘကိုပေါလိုက်တယ်။ပြီးတော့သူ fitness stone နဲ့ပြောင်းမဲ့လမ်းလိုက်တယ်။ Okay ရောသွားပြန်လား။အဲ့တော့လေအဲ့လိုဖြစ်လာလို့ရှင်သိလား။ဇာတ်လုံးနေတယ်ဟိုကဲသူစော်ဝဲဟိုတိုင်ပတ် line နဲ့အရင်ညိတယ်။အဲ့လိုဖြစ်နေလို့ရှင်အကောင်းဆုံးအဲ့နှစ်ခုလုံးလော့ခတ်ပလိုက်သိလား။ပုံမလိုအပ်တဲ့ဟာတွေလော့ခတ်ပလိုက်။ပြီးမှလေးရချင်။ကောင်းတယ်အဲ့ဒါအကောင်းဆုံးပဲ။ဘယ်ဟာနဲ့မှညိရတာအကြောင်းမရှိတော့။ပြီးတော့ဒါဆိုအနီအောင်ဆိုအနီအောင်ယူလား။ဒီမှာဒီနှခမ်းဆိုရင်နှခမ်းနေရာကိုအခုလိုကြီးအထူကြီးပေါ်သွားလို့ဘာမှကြောက်စရာမလိုဘူးနော်ဆွဲစရာကြီးသူ့လမ်းရောက်သူ့လမ်းရောက်ဆိုလမ်းရောက်တိုင်းပဲဆွဲသွားပြီးတော့မှသာ fitness stone ကိုပြောင်းမှလာလိုက်သူ့အရင်သူဒီတိုင်းဖြစ်သွားနော်အဲ့လိုမျိုးအောက်ကိုလည်းအဲ့လိုလုပ်သွားတယ်နော်ပြီးတော့မှကိုကဘယ်လိုလဲဆိုတော့အခုဒါဆိုလို့ရှိရင်ဒီအရလော့ခက်လော့ခက်ပြရတယ်ပြတ်တူးယူယူပြီးတော့လို့ရှိရင်အခု disc skin ဆိုလို့ရှိရင် skin တုံးပေါ့နော်ဒီကာလာဆိုရင်သူ့ထက်နည်းနည်းလေးရင့်တဲ့ကာလာလေးကိုယူပြီးတော့ rest to ဒါလေးနဲ့ပြန်တင်တာပေါ့နော် okay အဲ့ဒါနဲ့ဒီလေယာပေါ်မှာလေယာဆိုတော့နှခမ်းရဲ့အောက်ပေါ့နော်နှခမ်းလေယာရဲ့အောက်ပါကိုရေကယူဘေးနာဒူဂျီဒူးနဲ့ဘန်ဒူးသဘောလေယူရှိတ်နေထားလို့ပြန်ပြီးထည့်ပြီးကွာဒါဒူဂျီနူရဲ့ဘန်ဒူတဘောပဲအလင်းမောကွာဘယ်နေရာကိုလင်းနေတာလဲဘယ်နေရာကိုမောင်းနေတာလဲမောင်းနေတဲ့နေရာလေးတွေကိုဒီလိုလေးပြန်ထည့်ပြီးသွားတယ်အဲဘရက်စတူးနဲ့မလုပ်ချင်လို့ရှင်လေသူ့ကိုကိုရီးယားလေယာသစ်ယူဘန်ဒူနဲ့နှာခေါင်းဆိုဒီနေရာကိုကွာနာလန်နေထားလို့ပေါ်ကျင်တယ်ဆိုရင်ဒီနေရာလေးကိုဒီလိုလေးဆွဲလိုက်တယ်ဒါတော့မျက်ခုံအောက်နဲ့ပါတခါလေးသွားမအောင်ဒီမှာဒီလိုလမ်းချောက်လိုက်ဒီလိုနေသားပေါ့အရင်ရင့်သွားရင်လည်းနည်းနည်းလေးပြန်ပြီးကာလာကိုတင်ပြီးဒီကာလာတိုင်းပထမဒီကာလာတိုင်းထားမယ်ပြီးမှသူ့နည်းနည်းလေးနော်နည်းနည်းလေးပဲရှင်းပြလိုက်โอเคဒီလိုပေါ်မျိုးနော်ဓာတ်တန်ပေါ်သွားပြီဒါဆိုရင်အဲ့ဒါမဲ့မျက်ခုံပေါ်ခြင်းမျက်ခုံကိုလည်းသူ့ဒီလိုလေးလှုပ်ထားတယ်သူ့ဒီပေါ်ကိုခုနအရောင်နေပြီခါလေးကောက်ဆက်ပလိုက်အောင်ရှုပ်လိုက်ဒီနားလည်းပြန်ချွာပြီးလိုက်ဒါဆိုရင်ဒီမြက်ခုံဒီဟိုခုံးနေတဲ့ပုံစံသူ့အရည်လိုဖြစ်သွားတယ်เนาะဒါဒီဘေးကထပ်ပြီးထားလို့ရထားပါတော့ဒီဘက်ဆိုလည်းအတိုင်းပဲဟိုဘက်ကညက်ခုံပုံစံနဲ့ပေါ်သွားပြီအဲ့လိုပဲသဘောပေါက်တယ်မလားဒီလိုစစ်စံနဲ့ပဲသွားတော့မေးရိုးဆိုလို့ရှိရင်လည်းဒီနားကိုဒီလိုပေါ်မယ်ဆိုသူဒီနားကိုဟိုကဒီနေရာလေးသွားမယ်ဒါကကျတော့ကိုယ့်ကိုပုံလေးတွေ online ပေါ်မှာအကြည့်ဆွဲတဲ့ခါမှာလေအကြည့်ဆွဲတဲ့ခါပဲဘာဖြစ်ဒီလိုဟာမှာသူကဘယ်နေရာအလင်းမောင်ရှိလဲဒါကိုကိုယ်ကလေ့လာလို့ရှိရင်ကိုယ့်အနေကိုကျွမ်းသွားနိုင်မယ်ဒါဆိုရင်ဒီဘက်ချမ်းကိုမောင်းလိုက်ဒီမှာပါရေးပေါ်လာဒီလိုဟာလေးတွေပေါ့ตัวมันปิ๊ดๆๆพี่แล้วซวยตัวแล้วเนาะด่าเต้ยๆตอนว่าโหอเฉิงย่ายๆแล้วซวยเลยอ่ะอู้ด่าဆိုလို့ရှင်နှခမ်းဆိုရင်နှခမ်းရဲ့အောက်ခြေလေးကိုကိုယ်ကထူချင်တာဖြစ်တဲ့အတွက်လေယာဉ်တစ်တခုတည်းထည့်ယူမယ်အဲ့လေယာဉ်နှခမ်းပုံမှာထားမယ်เนาะပြီးသွားရင်ဒီနှခမ်းရောင်ကိုယူမယ်ပြီးနှခမ်းရောင်ထက်အဲ့ရင်းတဲ့កောင်လေးနဲ့ကိုရီးယားဒီအောက်မှာ
ဟုတ်ကဲ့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 
ตัวเนี่ยดิโอเคถ้าฉันอะไรบาร์เลยส่วนมาดีลอรี่ก็เปลี่ยนพี่วิโรจะชาวไร Tôi bỏ nó, đi đi.